ပရိသတ်များလုံးပဲမင်္ဂလာပါဆယ်လီဘရိတ်စီစဉ်ကနေပြီးတော့ပရိသတ်များအားလုံးကိုပြန်လဲကြိုဆိုလိုက်ပါတယ်ဆယ်လီဘရိတ်စီစဉ်ကနေပြီးတော့အနုပညာသတင်းလေးကိုဒါပရိသတ်တွေအတွက်တင်ဆက်ပေးမှာပါကျွန်တော်တို့ရဲ့ဒီနေ့စီစဉ်လေးကိုအခုပဲစတင်ပါမယ်ခင်ဗျာဟုတ်ကဲ့ပါပထမအဦးဆုံးပြောပြပေးခြင်းတဲ့အနုပညာသတင်းလေးကတော့အကယ်ဒမီများရှင်တေယုဆောင်ရန်အောင်ကနေပြီးတော့ 54年မြောက်မွေးနေ့အလှူအဖြစ်အေရီဆန်တာရန်ကုန်ကိုကြက်သိန်းနေရာလှူခဲ့တဲ့သတင်းလေးပဲဖြစ်ပါတယ်။အဲ့တော့ဒီသမားလဆယ်လေးနှစ်မြောက်မွေးနေ့အလှူအဖြစ်အေရီဆန်တာရန်ကုန်ကိုအခုလိုမျိုးကြက်သိန်းနေရာတွားရောက်လှူဒန်းခဲ့တာပဲဖြစ်ပါတယ်။အဲ့တော့ဒါရန်အောင်ချစ်ခင်အားပေးကြတဲ့မိဘပြည်သူတွေပရိသတ်တွေအားလုံးအတွက်အခုလိုမျိုးတင်ဆက်ပေးလိုက်တာဖြစ်ပါတယ်ခင်ဗျာ။အကယ်ဒမီရန်အောင်လည
င်ပါသေးလို့ဆုမွန်ကောင်းတောင်းပေးလိုက်ပါတယ်ခင်ဗျာဒီကမှာပြောပြပေးမယ်အနုပညာသတင်းကတော့နှင်းစီပရိသတ်တွေအတွက်သတင်းကောင်းလေးတစ်ခုပဲဖြစ်ပါတယ်အဲ့တော့နှင်းစီပရိသတ်တွေအတွက်နှင်းစီအဖွဲ့သားတွေကတော့အခုလိုမျိုးကျွန်တော်တို့ကိုဗစ်ကာလနဲ့ရင်ဆိုင်နေရတဲ့အချိန်မှာထူးခြားတဲ့အစီအစဉ်လေးတစ်ခုကိုစီစဉ်ထားပါတယ်အဲ့ဒါကတော့ private close group လေးတစ်ခုဖြစ်ပါတယ်အဲ့ဒီ group ကို join ကျင်တော့ဒါ Facebook account တစ်ခုကိုငွေကျပ်5000နဲ့ join လို့ရမှာဖြစ်ပါတယ်ဒီ group တွေကနေပြီးတော့ပထမဦးဆုံးဖြောပြေတင်ဆက်ပေးမှာကတော့ဒါဒီဇင်ဘာလ24ရက်နေ့ဖြစ်ပါတယ်အဲ့တော့ဒီဇင်ဘာလ24ရက်နေ့မှာနှင်းစီအဖွဲ့သားတွေကနေပြီးတော့အဲ့ဒီ private close group ထဲမှာဖြောပြေမဲ့အစီအစဉ်လေးမှာပါဝင်ခြင်းနဲ့ဆိုလို့ရှိရင်တော့အခုနပြောသလိုကျွန်တော်တို့ငွေကျပ်5000ကျပ်နဲ့ဒါအဲ့ဒီ group ကို join လုပ်ရပါတယ်24ရက်နေ့အစီအစဉ်မှာဆိုလို့ရှိရင်တော့သချင်းတွေဆိုမယ်ဟာတာအစီအစဉ်တွေပါမယ်မဲနိုင်ပြီးတော့လက်ဆောင်ပေးမဲ့အစီအစဉ်တွေပါမယ်နှင်းစီအဖွဲ့သားတွေနဲ့ video call ပြောလို့ရမယ်အခွင့်အရေးတွေအပြင်အခြားသောအခွင့်အရေးတွေလည်းပါဝင်အောင်မှာဖြစ်ပါတယ်အဲ့တော့မမကြီး5000သွင်းပြီးတော့ဒီဖြော်ပြပွဲကိုကြည့်ကျင်တဲ့သူတွေကဒါ Stay at Home Entertainment Page မှာဒါအပြည့်အစုံကိုတွားရောက်ကြည့်ရှုလို့ရပါတယ်။အဲ့တော့လက်မှတ်တရဆိုလို့ရှိရင်တော့ကျွန်တော်တို့23ရက်လောက်မှာဒါပိတ်ဖို့စီစဉ်ထားတာလည်းဖြစ်ပါတယ်။အဲ့တော့မြင်မြင်လေးပဲအာကျွန်တော်တို့ဒါ Member ကြီးသွင်းပြီးတော့အခုနပြောတဲ့နှင်းစီအဖွဲ့သားတွေရဲ့ဖြော်ပြမှုတွေကိုဒါ Private Close Group မှာတွားရောက်ကြည့်ရှုနိုင်မဲ့သတင်းလေးကိုလည်းကျွန်တော်တို့ Celebrity ဘက်ကနေပြီးတော့ဒါတင်ဆက်ပေးလိုက်ပါတယ်ခင်ဗျာ။ဒီကမှာပရိသတ်တွေကိုပြောပြပေးခြင်းနဲ့အနုပညာသတင်းလေးကတော့ဒါဆိုင်းဆိုင်နဲ့ပပုံတို့ရဲ့ collaboration ဆောင်လေးအကြောင်းပဲဖြစ်ပါတယ်။အဲ့တော့ဒီနှစ်ထဲမှာဆိုလို့ရှိရင်တော့ကျွန်တော်တို့ဒါတောင်ကိုရီးယားနဲ့မြန်မာကြားထဲမှာဒီအနုပညာစီးဆင်းမှုတွေပို့ပြီးတော့တွက်လာတယ်လို့ပြောလို့ရပါတယ်။အခုဆိုလို့ရှိရင်လည်းပရိသတ်တွေကဒီမြန်မာနိုင်ငံကဆိုင်းဆိုင်နဲ့ဒါ 2&1 အဖွဲ့ရဲ့ဒါနာမည်ကြီးတဲ့ပပုံတို့ရဲ့ collaboration လုပ်ထားတဲ့သချင်းတစ်ပုဒ်ကိုမကြခင်မှာနားဆင်ရဖို့ရှိပါတယ်။သချင်းနာမည်ကတော့ဒါ Red Light လို့အမည်ပေးထားတာဖြစ်ပါတယ်။အဲ့တော့ဆိုင်းဆိုင်းရဆိုလို့ရှိရင်လည်းကျွန်တော်တို့မကြသေးခင်ကပဲဒီနှစ်ထဲမှာပဲပေါ့နော်။ဒါ Forbes Magazine ကထုတ်တဲ့ Asia Digital Star အယောက်တရာထဲမှာရွေးချယ်ခံခဲ့ရတဲ့အလူပညာရှင်တယောက်ဖြစ်တယ်လို့ပတ်ပုံဟာဆိုလို့ရှိရင်လည်းကျွန်တော်တို့ဒါကိုရီးယားမှာဒါမကဒီအရှမာရော US မှာရောအခုအထိဒါပရိသတ်တွေအတောင်တင်းရှိနေတဲ့အလူပညာရှင်တယောက်ဖြစ်ပါတယ်။အဲ့တော့ဒီတော်ယုံ artist နဲ့ collaboration မလုပ်တဲ့ဒီပတ်ပုံကအခုဆိုလို့ရှိရင်တော့ဒါမြန်မာနိုင်ငံကိုဘလောက်ချစ်တယ်ဆိုတာကိုအခုဆိုင်းဆိုင်နဲ့ collaboration လုပ်ထားတဲ့ project ကတက်သေးပြလိုက်တာပဲဖြစ်ပါတယ်။အဲ့တော့ဒီသချင်းဒီ rock light ကတော့ကျွန်တော်တို့ဒီဇင်ဘာလ21ရက်နေ့မှာထွက်မှာပါ။အဲ့တော့ audio အနေနဲ့ထွက်လာမှာလား။ဒါမှမဟုတ်လို့ရှိရင် music video ပဲတန်းထွက်လာမှာလား။ဒါမှမဟုတ်လို့ရှိရင်ဒါ making တွေပဲထွက်လာမှာလား။ဘလို့ပုံစံမျိုးနဲ့ထွက်လာမလဲဆိုတာကိုတော့ကျွန်တော်တို့စောင့်ကြည့်ရမှာဖြစ်ပါတယ်။ပြီးတော့ worldwide release system နဲ့ဒါဖြန့်ချီမှာဖြစ်တဲ့အတွက်ပို့ပြီးတော့လဲရင်ခုန်ဖို့ကောင်းတယ်။ပို့ပြီးတော့လဲစိတ်လှုပ်ရှားစရာကောင်းမယ်လို့ထင်ပါတယ်။အဲ့တော့ပရိသတ်တွေအားလုံးပဲအခုနောက်ပြောတဲ့ဆိုင်းဆိုင်နဲ့ပတ်ပုံတို့ရဲ့ဒါ red light ဆိုတဲ့သချင်းကိုမျှော်နေကြပြီလို့ထင်ပါတယ်။21ရက်နေ့မှာစောင့်မျှော်ကြည့်ရှုနိုင်အောင်လို့ကျွန်တော်တို့ celebrate အစီအစဉ်ကနေပြီးတော့အခုလိုမျိုးသတင်းပေးတင်ဆက်လိုက်ပါတယ်ခင်ဗျာ။ဒီကမှာပြောပြပေးမယ့်အနုပညာသတင်းလေးကတော့ဒါတနစ်ပြည့်သွားပြီဖြစ်တဲ့ Alpha Whiteman အကြောင်းလေးပဲဖြစ်ပါတယ်။အဲတော့ J Adan Tidat Bobo Make Kira Kinis အဖွဲ့ဝင်9ယောက်နဲ့ဖွဲ့စည်းထားတဲ့ Alpha Whiteman ကတော့ဒါဒီဇင်ဘာလ12ရက်နေ့ကသူတို့ရဲ့ဒီဖွဲ့စည်းထားခြင်းဒါတနစ်ပြည့်သွားပြီဖြစ်ပါတယ်။အဲ့ဒီနေ့မှာပဲဒါ online ကနေပြီးတော့သူတို့ရဲ့တနစ်ပြည့် live show ပွဲလေးကိုလည်းပြုလုပ်ခဲ့ပါသေးတယ်။အခုလူမျိုးအချိန်မှာပေါ့ဒါပရိသတ်တွေနဲ့အခုနောက်လိုမျိုးအဆက်မပြတ်သွားအောင်ကျွန်တော်တို့ဒါအွန်လိုင်းကနေပြီးတော့တို့ရဲ့တနှစ်ပြည့်အခမ်းအနားလေးကိုကျင်းပသွားတာဖြစ်ပါတယ်။ဒါအပြင်ဆိုလို့ရှိရင်သချင်းအစ်တစ်ပုဒ်ကိုလည်းပရိသတ်တွေကိုထည့်ပေးခဲ့ပါတယ်။အဲ့တော့
ဒီအဲ့ဒီတချင်းကကြတော့ဒါ universe လို့အမည်ပေးထားပါတယ်အဲ့တော့ဒီတစ်နှစ်အတွင်းမှာဆိုလို့ရှိရင်တော့တို့ကဒါ digital single label အထိထွက်ရှိထားတာဖြစ်ပါတယ်အဲ့တော့ပထမအဦးဆုံးတို့ရဲ့ digital single album ကဆိုလို့ရှိရင်တော့ one and only ဖြစ်ပြီးတော့ဒါ second digital single album က move ဖြစ်ပါတယ်အဲ့တော့ third digital single ကတော့ဒါ shake it ဆိုတဲ့တချင်းကိုဒါပရိသတ်တွေကိုဒီပေးထားတာဖြစ်ပြီးတော့အခုဒါ fourth digital single ကိုတော့ဒါတနည်းပြီးအထိမ့်မှန်နေတဲ့ universe ဆိုပြီးတော့ဒါပြိတ္တတွေကိုထပ်ပြီးတော့ဒီချပြလိုက်တာဖြစ်ပါတယ်သူတို့ရဲ့အနုပညာစွမ်းအင်တွေကိုအဲ့တော့အခုလိုမျိုးတနည်းပြီးသွားပြီးဖြစ်တဲ့ alpha blind man အနေနဲ့နောက်ထပ်နှစ်များစွာတိုင်းဒါပြိတ္တတွေနဲ့အထပ်တူရှိပါစေပြိတ္တတွေအကြိုက်ဒါအနုပညာတွေကိုဖန်တီးနိုင်ပါစေအပြီးတဲ့အခါမှာထပ်ပြီးတော့အောင်မြင်မှုတွေအများကြီးရရှိပါစေလို့ကျွန်တော်တို့ celebrate ဖွဲ့သားတွေရနေပြီးတော့လဲဆုမွန်ကောင်းတောင်းပေးလိုက်ပါတယ်ခင်ဗျာငါတို့ချိန်တောက်တွေမတူတောင်ခတိကားကတည်းမြဲနှစ်တွေကြာချိန်ဆွဲကစောင်းဆိုင်ကချစ်ပေးပေမဲ့လဲငါဘက်ကဖြစ်မလာသေးတဲ့အခါမျက်နှာတွေပူတယ် sorry for my universe ညာတိုင်းမှာမျက်ရည်နဲ့အိဆန် gone to the ocean and be to the lago check check ဘာမှလည်းမပြောင်းလဲလားမိကပြောရှာတဲ့တားလေးဒါရီကိုခဏမဒီခါမှာပြောပြပေးမှာကတော့ဒါမေလာတန်စင်ရဲ့အမိများအဖွဲအတွက်အလှူလေးပဲဖြစ်ပါတယ်အဲ့တော့ဒီမေလာတန်စင်ရဆိုလို့ရှင်တော့ဒီသမလာ16ရက်နေ့ကအမိများအဖွဲကိုအလှူငွေ10သိန်းငွေပရိသတ်ပင်ပေးအပ်ခဲ့ပြီးတော့စန်စီနဲ့တခြားစားတောက်ဖွဲ့ရတွေလည်းလှူဒန်းခဲ့ပါသေးတယ်အခုလှူဒန်းတာကတော့ဒါရွှေဖန်ကပေးတဲ့စုကြီးငွေနဲ့သူ့ရဲ့အနုပညာကြီးတွေကနေပြီးတော့လှူဒန်းတာလို့ဒါရေးသားဖော်ပြထားပါတယ်ဒါအပြင်ဆိုလို့ရှင်တော့ကျွန်တော်တို့ဒီသမလာ10ရက်နေ့ကလည်းအရှိတကုံကိုဗစ်ကော်မတီအတွက်ဒါ PPE ဝတ်စုံတွေလက်အိတ်တွေပြီးတော့ဆေးဖြန့်ပုံးတွေဆေးရည်တွေမတ်တွေစုစုပေါင်း9သိန်းကျော်ဖို့ကိုလှူဒန်းခဲ့ပါသေးတယ်အဲ့တော့အလှူဒန်းလဲရရောတယ်အမှုပညာမှာလဲအာဒါတချင်းဆိုတဲ့နေရာမှာရောဒါတချင်းရေးတဲ့နေရာမှာကောတိတ်ကိုတော်တဲ့ဒါမေလာတန်စင်ရဲ့အလှူအကြောင်းလေးကိုလဲအခုလိုမျိုးကျွန်တော်တို့ celebrate အစီအစဉ်ကနေပြီးတော့တင်ဆက်ပေးလိုက်ပါတယ်ခင်ဗျာဒီခါမှာတော့တပတ်အတွင်းထွက်ရှိထားတဲ့တချင်းအစ်တစ်အကြောင်းကိုပြည်သက်တွေကိုပြောပြပေးမှာပါအဲ့တော့ပထမဦးဆုံးပြောပြပေးမယ့်တချင်းလေးကတော့ဒီဇင်ဘာလ12ရက်နေ့ကထွက်ရှိထားတဲ့တချင်းအစ်တစ်လေးပဲဖြစ်ပါတယ်အခုလိုမျိုးစောင်းတွင်းကာလမှာရာသီဥတုအေးအေးလေးနဲ့တချင်းအေးအေးလေးနဲ့တကယ်ကိုနားထောင်လို့ကောင်းတဲ့တချင်းလေးတစ်ပုဒ်ပါတချင်းနာမည်ကတော့စောင်းညအလဲဖြစ်ပါတယ်ဘန်နီဖြိုးတည်ဆူထားတာပါအဲ့တော့ဒီဇင်ဘာလ12ရက်နေ့ကပဲသူကပြည်သက်တွေကိုဒါ Christmas လက်ဆောင်ဆိုပြီးတော့ပေးခဲ့တဲ့တချင်းလေးတစ်ပုဒ်ဖြစ်ပါတယ်အဲ့တော့ Benny ဖြိုးရဲ့ page မှာသွားရောက်ကြည့်ရှုပြီးတော့ခံစားလို့ရပါတယ်ခင်ဗျာ။ When they tried their friends go now the cap can see you. ဘောချာပြီးတော့ပြုံးနေမင်းကိုသာငေးရင်က။ The rain a lay for me go tying nga nga ဖဲရင်။ Moment သွားတဲ့ဒီလမောင်းပေါ်နေစက်ခါဒီခါမှာပြောပြပေးမယ့်တချင်းကတော့ဒါဒီဇင်ဘာလ14ရက်နေ့ကထွက်ရှိထားတဲ့တချင်းအစ်တစ်ပုဒ်ပါဘသူရဲ့တချင်းလဲဆိုတော့အလင်းရောင်ရဲ့တချင်းပဲဖြစ်ပါတယ်တချင်းနာမည်ကတော့ကျွန်တော်အသေးကွဲဘူးပြီတဲ့အဲ့တော့အဲ့ဒီတချင်းထဲမှာဆိုလို့ရှိရင်တော့အလင်းရောင်အောင်လေးနဲ့ဒါဝင်းမုံရွှေတို့ကပါဝင်တရုပ်ဆောင်ထားပြီးတော့ဒါရိုက်တာဝင်းလွင်ထက်ကဒါဖန်တီးရိုက်ကူးထားတာဖြစ်ပါတယ်အဲ့တော့အသေးကွဲတဲ့ဒီခံစားချက်ကိုကောင်းကောင်းသိတဲ့ပရိသတ်တွေကအလင်းရောင်ရဲ့ဒါ page မှာသွားပြီးတော့ထပ်တူခံစားလို့ရတယ်ဆိုတာကိုကျွန်တော်တို့ celebrate အစီအစဉ်ကနေပြီးတော့တင်ပြတင်ဆက်လိုက်ပါတယ်ခင်ဗျာ။ဒီနေဘူးလီဒီနေမှာမတူရလွန်စရာမျိုးကျွန်တော်ရင်မရှိသည်ကျွန်တော်သည်အရာရာထပ်ပေါ်ချေခင်မိပါသည်ကျွန်တော်သည်လူရာထပ်ပေါ်ယူဆိုင်ခဲ့ပါသည်မမျောအခုထပ်ပြီးတော့ပြောပြပေးမယ့်တခြင်းလေးကတော့ဒါဒီဇင်ဘာလ13ရက်နေ့ကထွက်ရှိထားတာပါတခြင်းနာမည်ကအဆုံးမရှိလို့အမည်ရပါတယ်ဝေလူနဲ့တင်စာမော်တို့ကစုထားတာဖြစ်ပါတယ်အဲ့တော့ဒီတခြင်းကိုတော့ဝေလူကိုယ်တိုင်ပဲရေးထားတာပါအဲ့ဒီအဆုံးမရှိဆိုတဲ့တခြင်းလေးကဘယ်လိုပုံစံမျိုးလဲဆိုတာကိုတော့တင်စာမော်ရဲ့ page မှာပရိသတ်တွေအလုံးကတွားရောက်ကြည့်ရှုခံစားလို့ရပါတယ်ခင်ဗျာတိန်တိုင်းလေးကကိုဘွားပါမညာချလေးပြင်းများတိုက်ခတ်ရာYou're lonely lonely Say young zone ni la mya chi so nge li ga mo bo wa ba Le si tin ga ni pi lo naw song ni ne pyo pya pi me tachin li ga do da Christmas tachin li de pou be phit par de ai do
Christmas ရှိရင်ဆိုတဲ့သချင်းလေးကတော့ Esther ရဲ့သချင်းဖြစ်ပါတယ်ဒီဇင်ဘာလ18ရက်နေ့ကထွက်ရှိထားတာပါဒီ Christmas ရှိရင်ဆိုတဲ့သချင်းလေးက Esther ရဲ့ဒုတိယမြောက်သချင်းတစ်ပုဒ်လည်းဖြစ်ပါတယ်အဲ့တော့ဒီထဲမှာငိမ့်တော်နဲ့ Esther တို့ကိုယ်တိုင်ကပါဝင်သေးဆုံးဆောင်ထားတာဖြစ်ပါတယ်အဲ့တော့ Christmas အချိန်အခါနဲ့ light ဖက်တဲ့ဒီ Christmas ရှိရင်ဆိုတဲ့သချင်းလေးကိုလည်း Esther ရဲ့ page မှာဒါတွားရောက်ခံစားလို့ရတယ်ဆိုတာကိုပရိသတ်တွေအားလုံးကိုတင်ပြတင်ဆက်လိုက်ပါခင်ဗျာဒီနေ့စီစဉ်ကနေပြီးတော့ပရိသတ်တွေအတွက်အနုပညာသတင်းတွေသချင်းအစ်စ်တွေအကြောင်းကိုပြောပြပေးခဲ့တယ်လို့ပဲနောက်တစ်ပတ်မှာလည်းအနုပညာသတင်းအကြောင်းအရာတွေသချင်းအစ်စ်တွေကိုပြောပြပေးပါအောင်မယ်ပရိသတ်များအားလုံးပဲပျော်ရွှင်ချမ်းမြေ့ကြပါစေခင်ဗျာ We'll be right back.